အလုံးမဲ့ကျွန်တော်အရင်ပထမဦးဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့အလုံးမဲ့မင်္ဂလာပါဆိုတာထက်ကျွန်တော်အလုံးမဲ့မင်္ဂလာရှိသွားအောင်လို့နော်ပထမဦးဆုံးအနေနဲ့မပြောခင်ကျွန်တော်ပြောချင်တဲ့အရာလေးကိုကျွန်တော်မပြောတော့ဘူးဗျာကောင်းလေးတယောက်ပြောလိုက်ဒီတော့ကျွန်တော်ဗာပြောခြင်းလဲဒီတို့တွေဖရာတရားလေးပါလို့ဒီနေ့ပါပါအာနီလိုင်းမော့ဟိုလူလျှောက်တယ်လူလျှောက်တယ်လက်ရနေရနိုင်မလို့နဲ့ဖရာတရားလေးပါလေးရှိဖို့ဘောပေါက်လာမှာပေါ့အကောအာနီဟိုလူလျှောက်တယ်ဒီလူလျှောက်တယ်လုံးမင်းနော်ဖရာတရားလေးပါလို့နော်ကြားတဲ့ညောင်းကိုထားပြော့နော်တွေ့နော်မဆဲနဲ့နော်မစားတော့ပါဘူးဗျာကဲမို့ကျွန်တော်ဒီကပြောချင်တာကကျွန်တော်ဒန်စာလိုင်းပြောင်းရင်ကောင်းမလားပေါ့နော်ဒန်စာလိုင်းပြောင်းရင်ကောင်းမလားပေါ့အဲဒီအမကြီးရဲ့အကတွေကြိုက်လို့ဒီမာကြီးရဲ့အကတွေကိုကြည့်ကြည့်ပြီးကျွန်တော်အကတွေခိုးခိုးတင်နေတာဗျာခိုးခိုးတင်နေတာနော်အဲ့တော့ကြောင့်မလို့ကြည့်လောင်ကြည့်လောင်အကေနေတွေမောင်နှမတွေကတကယ်ပဲစိုးတယ်လို့မင်းကိုကွယ်ပြောကြလိမ့်တယ်ဒီစိုးလေးကိုမောင်ကူကကွယ်ချင်မိတယ်လေအလကားစားတာပါဒီမာကြီးကတာတကယ်ချစ်ဖို့ကောင်းပါတယ်သူကအရှမ်းရှိအဲ့လိုမျိုးရှောက်လုပ်ပြနေတာမဟုတ်ပါဘူးသူကအငိမ့်မင်းမီဝါဒနာပါတယ်လို့တော့ဒီသူ့ဗီဒီယိုလေးကြည့်ရင်းနဲ့ကြောင်းဖတ်မိတယ်ဗျအဲ့တော့ကြောင့်မလို့သူ့ဝါနာနဲ့သူပေါ့ချစ်ဖို့ကောင်းပါတယ်ဒီမာကြီးကနော်ဒီမာကြီးကတကယ်အဲ့ဒါချစ်ဖို့ကောင်းပါတယ်သူ့ကိုနှောင်းရင်းပြောင်းရင်းနဲ့စိတ်မရှိပါဘူးနော်ကျွန်မသွားရင်လည်းကျွန်တော်အမပါသွားရင်လည်း sorry ပါကျွန်တော်နားလည်ပေးပါလို့ကျွန်တော်ချစ်လို့စတာပါလို့နော်အမကြီးဆက်ပြီးတော့ကပါလို့ဆက်ပြီးတော့ပြောပြပေးပါလို့အားပေးနေပါတယ်လို့